ဝေဒီမှာအေဝေနိုင်မယ်ဆိုတဲ့ခါကလွားရေနော်ကိုယ်ကျင်တဲ့အေကိုတောင်မြို့နယ်ရှိဒဂရိတ်ရှိအပြည့်စုံပါဝင်တဲ့ရွှေအစလီနှစ်ကိုတို့တောင်မြို့နယ်ရှိဒဂရိတ်ရှိအပြည့်စုံပါဝင်တဲ့ရွှေအစလီနှစ်ကိုတို့တောင်ကလာရှိစောက်လုံစဲစောက်လုံပြီးတိုက်ခမ်းများရတဂုံမြို့နယ်ရှိမေတာကီအေယာတိုင်ကရဝင်းကျဲစားပြီးတော့ဝယ်ယူနိုင်မဲ့တာကီတာမြို့နယ်မှာရှိနေတဲ့တိုက်ခမ်းတွေရောက်ကလာမှာရှိနေတဲ့မီနီကွန်ဒိုတွေနဲ့စောက်မြို့နယ်မှာရှိနေတဲ့ကျိုးပွိုက်တိုက်ခ
ဒီပွဲကြီးကတော့အခုလာမဲ့စနေတနင်္ဂနွေဩဂတ်လ29ရက်နေ့ရီမှာကနော်လက်နဲ့တတော်လန်တောင်းအလုံးမျိုးနဲ့မှာရှိနေတဲ့ဧဝအေးပန်ရုံကျောင်းမှာမန္တကိုးနိုင်ရနေညနေ9:00အထိကျင်းပပြီးတော့မှာဖြစ်ပါတယ်ဒီပွဲကြီးကိုတက်ရချင်နေဆိုရင်တော့အောက်ကပေးထားတဲ့လီမှာစီးပြည့်သွေးလိုက်ရုံပါပဲကဲအများကြီးတူအင်္ဂလိပ်တလုံးကိုပိုင်ဆိုင်ချင်နေဆိုရင်တော့အညမဟောက်စ်.com ညမနိုင်ငံသားတိုင်းအင်ပိုင်ဆိုင်နိုင်စီရနေ